ये हुआ अमेरिका तमरा मिस्टर ओबामा जमा नाइंग लामे सुरे धरे नहीं जा रहा अंगारू पार्टी लेने का मिटा हम वंदा पा रहे अजाओ ले सुरो अंगारू पार्टी या ठी पीपा कबार नाइंग दी दी ने अगरू जमा नाइंग जाओ पूरी रोते रू टीटी जा जा निका टीला से चने ती से चने दबो बाव गा से चने ऐरा दू ती उलामे सुरे धरने जा रहे का जा रहा पार्टी ने ने ऐरो वो ठुडे ने ने बोली अंगरू चूजो बारे ना तू ये लामू ले ऐरी माले अंगरू ये बुआ चोंबियो लाई ना वो तू लामू वा जब माने गान जो ती अभी वो सॉन्ग है लारे अंगरू अभी वाली उन्ची पा ना ऐरो अभी वो सॉन्ग भी रो ती कहाँ टाइम भी लो अच्छे ये ने पूरे कमा ऐडी बेगा ले ते अमेरिका ने गान ये ठीनी कबार ने गान दीदी को तो रो कोनी ठोपा नहीं रे कमा ना जमाने गान ये लो अच्छे दी ऐप्यू बिंबाम प्यांगले बोलू रहा रे उले ठिया गांव जाऊं नहीं ने ने गनो तमरा डोंसान सूची रो अलाट अंगर चेना बोली तो चा ती चाहे ना अपो जी दिया सा कोम्बो इंस्टीट्यूशन तो रूम यम याने रे तू तू गांव तू इन तू दोने नो ओ तू बोले अंगेरू वालो तनिया पे चिसे चेना को ऐरा मा तो बहुत संडा तू की वा कोम तू ती दोने का नो ऐरा डाली को चुंबियो आये नो अंगेरू ने ती अमेरिकन ने गने या ने ने ली किंग वागेरा ने का तो चाहिए नो त्यों ने ती नाले मुली दी लोहे जा रहा बो मिसअंडरस्टैंडिंग नो अगो हारो तू गोड़ाई जी उलामे सोड़ा कुरेंगा ले तनिया भी भी हैं ती टाइम भी है प्यू भी चौंने बो बोवा तू सही संडा जो चिलू बोले ऐडो तू तो बोरा भी तमरा इने निजा डे दायवाई ने ऐडी पो गोड़ी है ती चो पोएजी डे तो बोरा डी इंटरनेशनल कोनो चीनी तुम दा भीरो ऐडो ओबामा कोड़ाई में माने गांगु लारा ने पत्थर हुआ रो अंगरू ठेना रो अंगरू टाइम भी टू है काम उठू है टके ले आऊं है ना दिलू याऊं जी दे यारे अंगरू दिलू ठेमा रे ऐलू लेप्चे आऊं है अंगरू सूटाऊं मारे ऐडो दूलाए नारो दी अंगरू आरो अमरदान नू रे टमुरुजी नू जिम्बुआ हो ना तू रो आरो अटुए जो ने म्याई ऐरा तो रो यहाँ जी नहीं आ जी डेमोक्रेसी नहीं आ दाऊ मा दिकाला दा आलू ले दा अतिप्य मेले तू खेखेरी तू चाटेरी तू डी डूडिया चेंटमरा प्यामुएमु दाऊ मा पटमा तड़ा मा तू लोक है अरे खेखे प्यादना रे ने तू न्याय जी सहिया रा रे शीने नो अरी बम्बा तू मेगो ने म्यू मेजा सोजा लोक अम्याई शिकारे उपूटे होगा ऐरो दूले जो मानेगा ने पदलु टके चीनी माने ने टाइम दिए लो अच्छा दी वाली चटा ऐरो अमेरिका गा उस ऑम्बिरो तू गोड़ाई टेलु जो मानेगा गु लाभी हुआ लो डा अंगर चेनारो जो मानेगा ने अनाउ उसु नेगा डोरो म्या म्या टी धरारी पुंधा भी बोली टी लगारी पुंधा नी टी हली तू ठोप जा रहा है अचानकी रहा है प्यू भी ऐसा शीत है रहा है तू सुनी गाँव ने सुनी दौड़ा रही शिबा माँ ऐ म्यामाने का निन्या ले लेशी बगड़ी शिनी नो देखे चीनी माने दियाली ऐ रो अंगे वहीं दारा डे कुआ रो अंगो ठेनेरी अंगरू नेगा माँ दिनी पार्टी जोंग लो ने जा अंगरू पार्टी आ सा अंग नो पार्टी टाइम है ती पार्टी जोन डेमोक्रेसी ने पता लियो अटूए चो तो रोमिया में आओ मिशी जाओ ऐरो डियारी को ले लाने जा रहे सीओ ये लोशाल लोशाल ये सीओ बो नो प्यूबिंग प्यावने दे ना रे प्यूबिंग प्यावने नहीं जा रहे ऐरो ऐलो ती डेमोक्रेसी को जिन्चे आओ नूज़ हम बोलने शाओनी रे कामा अमेरिका ने गानू बाँजा सुना ले कबाब मार डाट के
ဒီမိုကရေစီရအောင်ပါအောင်တကယ်ဒိတ်ဒိတ်ချေနိုင်ငံတွေဆိုတော့အဲ့လိုပုံကူမျိုးတွေလာတာတော့အင်္ဂါလို့ဟိုအများကြီးဝင်လင်းဝင်းသားပါတယ်တိုင်းပြည်အတွက်လည်းအများကြီးကျိုးရှိနိုင်တယ်ပြည်သူတွေအတွက်လည်းအများကြီးကျိုးရှိအကျိုးကျေးဇူးရှိနိုင်တယ်အဲ့တော့အစိုးရအဖွဲ့အနေနဲ့လည်းတချို့ဟာတွေအားကောင်းတာတွေပိုအားကောင်းသွားသလိုသူတို့တချို့ဒီလိုအပ်ချက်တွေကိုလည်းဖြည့်ဆည်းသွားနိုင်လိမ့်မယ်လို့အင်္ဂါယုံကြည်ပါတယ်အဲ့တော့အင်္ဂါတင်လာတော့ဒီအမေရိကန်ကနေဥဆောင်ပြီးတော့အနောက်ဥစုကအင်္ဂါတို့နိုင်ငံကိုစီဝါရေးပိတ်ဆို့ခဲ့တာတွေရှိတယ်။အဲတချို့ကတော့ပြောတာပေါ့လေအဲဒီစီဝါရေးပိတ်ဆို့လို့တိုင်းပြည်အတွက်ပါနေနိုင်စရာရှိမလဲ။ဟာလာစသဖြင့်ကိုယ့်ရှိမှာရေမြေတောတောင်တဘာဝနဲ့အတန်ဇာတတွေပေါ်ကျော်ဝနေတာပဲ။အဲ့တော့တခြားနိုင်ငံလိုမျိုးလိုတော့သွားပိတ်ဆို့လိုက်ရင်ဇာယီဝီယီနေရီအစအကုန်ဒုက္ခရောက်သွားတယ်နော်။အင်္ဂါတို့နိုင်ငံကအဲ့လိုတရားစတာတွေပညာတွေပေါ်တာတွေတော့မှတ်နေ။သို့တော်လည်းဒီနေ့ဟိုလူတိုင်းပြောနေကြတာပေါ့။ကမ္ဘာကြီးက globalization ဖြစ်နေပြီ။ယွာလေးတူယွာလေး။သူကအထီးကျန်ခဲ့လို့မရဘူး။ကျန်ခဲ့လို့မရဘူး။အဲ့တော့ဒီအင်္ဂါတို့တမတော်အစိုးရကာလမှာအမေရိကန်ပါဝင်အနောက်စုနိုင်ငံတွေကဒီစီဝိုင်းပိတ်ဆို့တာနဲ့ပတ်သက်လာရင်အင်္ဂါမြင်လာတော့တော်တော့ကိုတိုင်းပြည်တွေနိမ့်နာနိမ့်နာရတယ်လို့အင်္ဂါတို့တော့ထင်ပါတယ်အဲ့တော့အာဆီယံနိုင်ငံတွေကိုစူးစမ်းပြီးဝင်ကြဖို့နောက်ကျကြံခဲ့တဲ့နိုင်ငံ၄နိုင်ငံအဲ့ဒီနိုင်ငံတွေတနည်းအားဖြင့်ပြောရင်အင်္ဂါတို့လိုအခက်ခဲသူတော့မရှိဘူးဒီဒဏ်တွေမခံရဘူးဒီပြဿနာတွေမရှိဘူးအဲ့တော့ conflict တော့ပြည်တွင်းမှာလည်းဒါလို့စန့်ကျင်ပြီးတော့အဖွဲ့အစည်းတွေအချင်းချင်းနေအစိုးရနဲ့အဲ့လိုပြည်သူနဲ့အစိုးရနဲ့အဖွဲ့အစည်းတွေနဲ့စသဖြင့်အစိုးရနဲ့အတိုက်ခံနဲ့အဲ့လိုပြင်းပြင်းထန်ထန်နေအဲ့ဒီလိုနိုင်ငံတွေမရှိဘူးအဲ့တော့အနောက်နိုင်ငံတော်အများစုအမေရိကန်ပါဝင်နိုင်ငံတွေကလည်းသူတို့နဲ့တွဲပြီးတော့လက်တွဲပြီးတော့ခေါ်ယူပြီးသွားတဲ့ခါကျတော့ဒီမကြာသေးခင်နဲ့အပိုင်းခြားလေးတွေမှာအင်္ဂါတို့နိုင်ငံတွေနဲ့ချိန်ကြည့်လိုက်ရင်အင်္ဂါတို့နိုင်ငံကိုတော်တော်များများဖြတ်ကျော်သွားတာတွေ့ရတယ်။အဲတော့တိုင်းပြည်နောက်ကျကျန်ခဲ့တယ်ဆိုတာဒီဒုက္ခကိုခံရတာပြည်သူပဲ။နော်။အဲတော့အင်္ဂါတို့ပါတီကတော့မြင်လာတော့ဒီစီဝါရေးပိတ်ဆို့ခဲ့တာဟာတိုင်းပြည်အတွက်နှစ်တော်လောက်တော်တော်များများလောက်နောက်ကျပြီးကျန်ခဲ့တယ်။နစ်နာခဲ့တယ်။အင်္ဂါတို့ဒီလိုပဲဟိုသဘောပေါက်ထားပါတယ်ခံယူထားပါတယ်လက်တွေ့မှာလည်းဒါတကယ်ပါပဲအဲတော့အခုကတော့အမေရိကန်နိုင်ငံကနေစပြီးတော့ဒါကျေးဇူးအများကြီးတင်ရမှာပါပြန်ပြီးတော့ဖြေလျှော့လာအကုန်လုံးမို့ဒါမှမဟုတ်အင်္ဂါတို့ယုံကြည်တာဒီမကြာခင်ကာလမှာဒီဖြေလျှော့မှုတွေစီဝိုင်းပိတ်ဆို့မှုတွေအကုန်ပြီးသွားတယ်အဲ့ဒါလေးတွေလည်းဒီတနည်းအားဖြင့်ပြောရင်အင်္ဂါတို့တိုင်းပြည်မှာဥဆောင်နေတဲ့အစိုးရအဖွဲ့အစည်းသူလည်းဒီမိုကရေစီကိုနှုတ်စဉ်ဘဝနဲ့လှုပ်ရှားနေရတာဒီအတွေ့အကြုံတွေမရှိပါဘူးเนาะခက်ခဲတွေအတွေ့အကြုံတွေအများကြီးနဲ့ဒါမှလည်းသူတို့လည်းအခုဒါလေးတွေလှုပ်ပြီးတော့တိတာပြူတာလေးတွေကိုနည်းနည်းဆွေးနွေးခံလာတယ်ပြောလို့ဆိုလို့ရတာလေဟာလာပြုတ်ပြင်လာတယ်ဒီလိုနေသားတွေရှိတဲ့အတွက်ကြောင့်အင်္ဂါတို့ပါတီရတော်ယုံကြည်လာတော့ဟိုရိုးသားစွာနဲ့နှစ်ဦးနှစ်ဖက်ပေါ့လေရိုးရိုးသားသားနဲ့ဒီလိုလေးတွေတွားကြရင်အင်္ဂါမြင်တာအင်္ဂါတို့နိုင်ငံစီဝါရေးပိတ်ဆို့ထားတဲ့အချက်လက်တွေလည်းမကြခင်ပြေပြောက်သွားနိုင်တယ်သူတို့ကိုယ်တိုင်လည်းမျက်မြင်ဒိဋ္ဌဒါတော့အင်္ဂါတို့ရဲ့ပို့ပြီးတော့နိုင်ငံကောင်းဆောင်တွေဖြစ်တဲ့အတွက်ကြောင့်သူတို့ချိန်ဆနိုင်ပါလေသိတတ်နိုင်ပါလေအဲ့တော့အင်္ဂါတို့နဲ့မတိမ်မရင်တချို့အင်္ဂါတို့နဲ့နောက်ကျတဲ့ဒီအာဆီယံနိုင်ငံတချို့ဖော့ဝယ်နိုင်ငံတွေပြည်တော်တော်များများထိတ်ကိုရောက်သွားကြတယ်เนาะအဲ့တော့အင်္ဂါကတော့မြင်လာတော့ဘာလို့မြင်လဲဆိုတော့အင်္ဂါတို့မြန်မာနိုင်ငံကပြည်သူတွေလူငယ်လူရွယ်တွေမညံ့ဘူးအရေးချင်းတော်တော်ရှိတယ်အင်္ဂါတို့ကြားတာတွေသိတာတွေအဲ့တော့သူတို့တွေတချို့လွတ်လွတ်လပ်လပ်နဲ့မရှိတဲ့ခါတွေကဒီပညာရေးเนาะနောက်တစ်ခါဤပညာတွေလက်တွေ့သွားတင်တာတွေ
ဒီ theory သဘောရတင်ကြတယ်ခမမြန်မာနိုင်ငံသားတွေကမစိုးပါဘူးအဲ့တော့အင်္ဂမြင်တာဘာအောင်မြင်လဲဆိုတော့စီးပွားရေးတွေလည်းပိတ်ဆို့မှုတွေရော့ချသွားမယ်အဲ့တော့နိုင်ငံတကာကလည်းအခုမစ္စတာအိုဘားမာမတိုင်မီကိုအနောက်ဥစုနိုင်ငံခေါင်းဆောင်တွေတော်တော်များများဝင်လာကြအဲ့တော့အဲ့ဓာတွေကပွင့်လင်းပြောရင်သမီးရဲ့လုံးဝမရွေ့ဘဲနဲ့မြဲနေတဲ့ဟာတကူဟာနည်းနည်းလေးစရွှေ့တာနည်းနည်းတာအကျိုးရှိတာအဲ့တော့အန်ဂယ်ကမြင်လာတော့အနောက်စုကနိုင်ငံခေါင်းဆောင်တွေလည်းတော်တော်များများလာကြပြီလေးလာကြပြီမစ္စတာအိုဘားမာတို့ဝင်လာကြပြီအန်ဂတ်ထင်းနဲ့အောင်မြင်သွားလိမ့်မယ်လို့ထင်တယ်တောင်းနဲ့တောင်းနဲ့နားလည်မှုတွေဖြစ်သွားလိမ့်မယ်ထင်တယ်ဒီနေ့ဟလာဒီဆွမ်းပြောတဲ့ဒီအမျိုးသားကြီးလူမျိုးဟိုအမျိုးသားကြီးပြဿနာတွေကြောင့်เนาะသူတို့နိုင်ငံအပါဝင်ဒီနေ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတော်တော်များများမှာဒီပြဿနာတွေရှိအိုဘားမာနိုင်ငံမှာပြင်ရင်ဒီနေ့တည်းရှိဟာလာပြဿနာဒီလိုတွေရှင်းနေကြတော့အန်ဂယ်ထင်းနေအရာရာတိုင်းဟာအန်ဂယ်တို့အများအားပြောနေတယ်ဒါလူသားတိုင်းပဲလောကပါလာသားတရားလောကပါလာတရားသုံးပါเนาะ equality liberty fraternity အဲ့ဒီသုံးခုကိုကမ္ဘာကောင်းဆောင်တွေအားလုံးပါတီကောင်းဆောင်တွေအားလုံးဘာသာရေးကောင်းဆောင်တွေအားလုံးနားလေသဘောပေါက်ပြီးတော့တည်စဲဥပဒေတွေဒါသွားရင်ဒါအောင်နေပါလေအဲ့တော့သမီးမေးတဲ့မိကွန်းလေးကိုအန်ကချုပ်လိုက်ရင်တော့မစ္စတာကုအိုဘားမားဟာဒီနေ့သူ့နိုင်ငံပါဝင်နိုင်ငံကြီးတနိုင်ငံကလုပ်ပြီးတော့နိုင်ငံတကာရဲ့ပြဿနာတွေကိုဒီမိုကရေစီလမ်းစဉ်တွေနဲ့ထိန်းချောင်းပြီးတော့လုပ်နေတဲ့ပုံစံတယောက်ဖြစ်တယ်သူကိုယ်တိုင်အခက်ခဲတဲ့ပြဿနာတွေကိုကြုံတွေ့ပြီးတော့ရှင်းနေရတာရှိတယ်။ဟုတ်လား။အဲ့တော့သူ့နိုင်ငံနဲ့အဲ့လိုဒီပြဿနာတွေနဲ့နှိုးပြီးတော့သူလိုက်ရှင်းနေရတဲ့ problem တွေမှာလည်းသူ့မှာအတွေ့အကြုံတွေအများကြီးရှိတဲ့အတွက်ကြောင့်အန်ဂယ်ရိုနိုင်ငံရဲ့ဒီနေ့အခက်ခဲကြုံတွေ့နေရတဲ့ဖြစ်စဉ်ဖြစ်ရပ်တွေပေါ်မှာသူနားလည်မှာပါ။ကိုချင်းစာလိမ့်မယ်လို့ကိုချင်းစာတရားလဲထားနိုင်ပြီးတော့ကိုကျဲစာတရားဆိုတာအင်္ဂလိပ်နိုင်ငံတခုလည်းအတွက်ပေါ့ဘူးเนาะညီညီမျှမျှသူတို့လိုထားပြီးတော့အဲ့ဒီနီလန်းနေပါသူတို့ရဲ့ဆောင်ရွက်နိုင်တဲ့အတိုင်းအတာတွေအဲ lead လုပ်နိုင်မေးတဲ့အတိုင်းအတာတွေကိုသူတို့ရဲ့ဒီ power လေးတွေပါเนาะသူတို့ရဲ့အားလေးတွေပါထည့်ပြီးတော့လှုပ်သွားရင်သူလာတဲ့ခီးစဉ်ဟာမြန်မာနိုင်ငံရဲ့တချို့အကြက်တဲ့အခက်ခဲတွေကိုလည်းအင်္ဂလိပ်ထင်တယ်ဖြည့်ရှင်းသွားနိုင်လိမ့်မယ်။ဟုတ်ကဲ့ယုံကြည်ပါတယ်။เนาะ။ဂျေဇုလည်းအများကြီးတင်ပါ